lâu lại rồi, năm tháng cuối năm mà, năm tháng cuối năm mà lúc phơi gì cái phơi nhà này cả thì năm tháng là xe mà rồi, nên là xe, tất cả chỉ là nhà nhà, nó lùn ngay vào sổ lúc chết đảo, sang ăn thì lâu chảo à, ai đó thì khâu cả lùn ngay vào lùn sổ mẹ, cho nó vào 90 lâu cả, từ trên bộ dân miêu đi, tiền bi đó, nhà vào đấy, năm tháng là sát đêm mà rồi lúc đi vào thế thì chỉ đi theo lúc, tôi thoát thế thì ကူလက်ရှိကတော့အခုတို့ကပေါ့ရေဒီယိုရေဒီယိုကရေဒီယိုဘားနေပြီးတော့နော်ပရိုဂျူစလုံးမဲ့ရေဒီယိုတချင်းနေပေါ့နော်အဲ့အဲ့တချင်းနေကကိုတင်းစ်ဖွဲ့နေအဖွဲ့နေလဲတချင်းမလောက်တာလူစုံပေါ့နော်လူငါးယောက်စုံမလောက်ဖြစ်တာအောင်ဆန်းငါးနှစ်လောက်ကြာပါပြီအဲ့တော့ဒီတစ်ခေါက်ကလူငါးယောက်လုံးစုံမဲ့တချင်းအကိုကြီးရဲ့ကိုရိုင်းကြီးရဲ့တချင်းအစ်တေပေါ့နော်ကွန်မြူစတာထက်ကတီးတယ်ပေါ့နော်အဲ့အ
ံမျိုးလေးတွေပြန်နားထောင်အောင်ပါပဲအဲသူတို့လည်းတငယ်ချင်းတွေလည်းသူတို့လည်းတည်တည်ချာချာလေးပေါ့နော်တချင်းတွေနားထောင်ပြီးတော့ကျန် recording မှာလည်းအများမြင်ပါတယ်မြင်ပါတယ်အားလုံးဟိုစိတ်တိုင်းတော်တော်ကြားတယ်ပေါ့နော်ကျွန်တော်တင်းဆက်ပြဿနာတွေကလည်းအများကြီးရှိခဲ့တာပေါ့နော်ဒါတခါကြားလို့ရှိရင်တငယ်ချင်းတွေပေါ့သူတို့အခုဆိုရင်အိမ်အောင်တွေဖြစ်သွားပြီကိုယ့်ရဲ့မိသားစုတောင်းနေရအားလုံးအလုံးများနေကြပြီပေါ့ဒါပေမဲ့ဒီလိုကြားရတဲ့ရတဲ့အချိန်လေးပေါ့နော်ဟိုဟိုပြီးခဲ့တဲ့တပတ်ကဆိုပဲ example ရဲ့နှစ်20ပြည့်ပွဲကိုသွားပြီးဆိုခဲ့ရတော့တကယ်အရန်ပျော်လဲပျော်ရွှင်နေပေါ့နော်ဒီတငယ်ချင်းတွေအားလုံးစီစီလုံးလုံးပဲနော်အားလုံးအခုချိန်ထိကိုကျမ်းမာချမ်းသာစွာတွေ့မြင်နေရတဲ့ဝမ်းသာတာပေါ့နော်နောက်တစ်ခုကကျွန်တော်လည်းအဲ့တော့2009နှစ်မှာပေါ့2009နှစ်မှာအလိုဖွဲ့စည်းခဲ့တဲ့အဖွဲ့တွေကများတဲ့ခါကျတော့အဲဒီ2020မှာဆိုနှစ်20တတ်တန်းရှိတဲ့အရန်များပေါ့နော်အဲ့တော့ကျွန်တော်ဖွဲ့လည်းနှစ်20လေးပေါ့ဒါပေမဲ့အဲ့လိုပွဲကြီးလုပ်ဖို့ကြတော့လေကို့မှာအခွင့်အရေးတခုမရှိသလိုတချင်းလည်းအများကြီးမရှိပေါ့နော်ဒီလို teams အနေနဲ့ပေါ့နော်အဲ့အတွက်ကြောင့်ဟိုတချင်းအစ်စ်လေးထပ်လုပ်ခွင့်ရတာပေါ့နော်ဒါလည်းဟိုရေဒီယိုဘာကကိုရဲတို့ရဲ့ဒါသူတို့ရဲ့ထုတ်လုပ်မှုကြောင့်တချင်းတလေထုတ်ခွင့်ရအောင်ဒါပေမဲ့အကိုရဲ့တချင်းအစ်စ်တွေကတော့အထပ်ပြီးတော့ထွက်ပါလိမ့်မယ်အခု project game နဲ့တပုတ်ရဲ့ချမ်းမြေမောင်ချွန်းနဲ့တပုတ်ရဲ့ကတော့အခုတွင်းပြီးပါပြီအခုရိုက်ကူးရေးအတွက် director တွေနဲ့အခုနည်းနည်းညှိနှိုင်းတိုင်ပင်နေပါတော့တချင်း audio နည်းနည်းပြီးပါပြီ audio နည်းနည်းအားလုံးပြီးပါပြီ amazing mastering လည်းအကုန်ပြီးပါပြီ2021မှာတော့အဲ့လိုပေါ့ collaborate အဲ့လိုတချင်းတွေပုံများမယ်ပေါ့နော်အခုတယောက်တည်းတချင်းတွေတဲ့အဲ့လိုတွဲထွက်တဲ့တချင်းတွေပုံများပဲမနော်ကိုနဲ့မတွဲဘူးသေးတဲ့သူတွေပုံများမှာမနော်ဟုတ်အဲ့ဒါကတော့ဘယ်လိုစိတ်ကူးလဲအဓိကကတော့ project ကြီးနဲ့စတွဲပြတာတော့သူတို့နဲ့ဟိုစုံပွဲတွေမှာစုံနေဟိုကသူတို့ကလည်းအဲ့လိုဆန္ဒလေးရှိတယ်အဲကိုကလည်းကိုက wifi old school ပေါ့နော် wifi ကဟို vision နဲ့ပေါ့အဲဒီညီလေးတွေနဲ့တွဲလောက်ကြမယ်ဆိုပြီးတော့သူတို့ကလည်းဆန္ဒရှိတယ်အကိုကလည်းအဲ့လိုလှုပ်ချင်စိတ်လေးရှိတယ်အကိုကတချင်းလေးပြီးတော့စရေးရဲဟိုအဲ့လိုဟိုအဲ့လိုအကြောင်းအရာလေးတည့်တာပေါ့နော်အားလုံးတစ်ယောက်တစ်ကြောင်းဆိုလို့ရမယ်ပြီးရင်အကိုကသူတို့9ယောက်အကိုရဲ့ပေါင်းလိုက်ရင်သူက6ယောက်ဖြစ်သွားပြီနော်6ယောက်ပြီးတော့စတချင်းရေးရဲဟိုကသူတို့နဲ့လည်းလိုက်မယ်အကိုလည်းအကိုစုံနေကြပုံစံမျိုးလေးတစ်ခုလည်းဖြစ်မယ်ပြီးတော့ဟိုတစ်ယောက်တစ်ကြောင်းစီဆိုလို့ရမယ်အကြောင်းအရာလေးပေါ့အဲအဲ့လိုမျိုးလေးကိုတည့်ပြီးရေးထားပါညီမလေးမောင်ချုံနေကြတော့လေအကိုကပထမတော့ဟိုတချင်းကဒီသူ့ရေးပေးတာပေါ့နော်ရေးပေးတဲ့အချိန်မှာဒီ loser တချင်းလေးကပေါက်သွားတယ်ပေါက်သွားပြီးတဲ့နောက်ပိုင်းမှာသူ့ရဲ့ fan တွေရောအခု fan တွေရောဒီတေးရင်နဲ့เนาะဆိုတော့ ਨੇ ဒီ loser တေးရင်နဲ့မဟုတ် loser တေးတန်ရှင်နဲ့အဲ့လိုလေးတွဲပြီးတော့လှုပ်ပါလားဆိုတောင်းဆိုကြတယ်တောင်းဆိုတာဒါပေမဲ့အကိုကလည်းစတာရေပထမဒီ first wave မတိုင်ခင်လောက်တည်းကအကိုလှုပ်ဖို့ပဲဒါပေမဲ့အကိုကအချိန်တော့နည်းနည်းလေးတော့ဟိုလောက်နည်းနည်းလေးအချိန်တစ်ခုခြားသွားတာပေါ့နော်အခုတော့အားလုံးဆိုပြီး TV သွင်းပြီးပေါ့ master လည်းရပြီအခုရိုက်ကူးရေးအတွက်ကိုစဉ်းစားနေပြီပေါ့နော်အခု project ကနေချင်းလာရင်ထွက်ဖြစ်မှတင်တယ်အဲ့နှစ်ပုတ်ကတော့မရှိမနှောင်းလေးထွက်မှာပါဟုတ်ကဲ့အဲ့ဒါဒီနှစ်ကောင်တော့ဒီနောက်နှစ်ဆန်းတယ်ဟုတ်တယ်နောက်နှစ်ဆန်းနေရောက်မှာပါဘာလို့အခုပဲအဲလာဝက်လောက်နော်လာဝက်လောက်ဂျိုးနေပြီဆိုတော့အခုမရိုက်ရသေးဘူးဆိုတော့လေနောက်နှစ်ထဲလာဆန်းတော့ရောက်သွားပါဒီနှစ်ထဲမှာရောဒီဘာတွေကိုယ့်ကိုယ်ကိုဘာတွေကြောက်တတ်နေလဲအဲဒီနှစ်ထဲမှာတော့ဘာတွေတုံ့တက်မိလဲဆိုတော့တချင်းတွေအများကြီးဖန်တီးဖြစ်တယ်ပေါ့နော်အဲပြီးတော့မိသားစုနဲ့အများကြီးအချိန်ပေးဖြစ်တယ်အဲကျမ်းမာရေးကိုပိုကူဆိုက်ဖြစ်တယ်ပေါ့ကိုကျမ်းမာရေးရောကိုမိသားစုရောအားလုံးပေါ့ပြီးတော့ဒီအတွေ့အကြုံတစ်တွေတည်းလေနော်အတွေ့အကြုံတစ်တွေဆိုတော့ဒီအခုလို့ဆိုအခုဆိုရင်ဟိုတချင်းနေအရင်ကခီးတွေတောက်ချက်ထွက်ပြီးဆိုနေရတာအခုဆိုအိမ်မှာဆိုရင်အာဂီတာတွေပြန်တီးပြတယ်အဲ့လိုအတွေ့အကြုံတွေပြန်ရတာပေါ့နော်ဒါလေးတွေကိုကိုသူတို့ practice ဆိုပြီး piano တီးတာတို့ drum တီးတာတို့ပေါ့နော်ကိုတီးတဲ့လောက်သူတို့အဲ့ဒီအတွေ့အကြုံလေးတွေပေးခွင့်ရတာပေါ့နော်ပေးခွင့်ရအဲ့ဒါလေးတွေကတော့အတွေ့အကြုံတစ်တွေပေါ့နော်ကို family နဲ့ပို့ပြီးတော့နီးနီးကက်ကက်ရှိတယ်ပြီးတော့ကိုတချင်းနေနဲ့သူတို့နဲ့ပို့ပြီးနီးနီးကက်ကက်ရှိတယ်ဒါမျိုးတွေပေါ့နော်တကယ်ချင်းနေနေတော့ဟိုပါပေါ့နော်ဟိုအခုအချိန်ကားကြတော့အရင်လိုပေါ့အဲ့လိုဆုံ gathering တွေပါတိတ်လုပ်လို့မရတဲ့ခါကြတော့ပ
တွေးချုံတာတော့နေသွားတာပေါ့เนาะဒါ online မှာပဲတငယ်ချင်းစကားတွေပြောကြတခါတလေလဲအလုပ်တွေမှာပတ်သက်ပြီးတော့စုံကြပြုကြပေါ့เนาะဟုတ်နာနှစ်ကတော့ဒါတနှစ်ပြီးတနှစ်ကသူ့ဟာနေသူเนาะသွားနေမှာပဲလေအဲကောင်းတယ်လဲပြောမလားအေးပေါ့เนาะခုနကလို့ပေါ့ဒီအားလုံးပေါ့တကဘာလုံးနဲ့ရှင်ပြီးပြောလို့ရှင်တော့ဒါအားလုံးအတွက်မကောင်းပေါ့เนาะဒါပေမဲ့လဲအဲ့မှာမကောင်းတဲ့အထက်ကကောင်းတဲ့ဟာတွေရှာချန်ပြီးတော့အကူတို့အတွက်ရလိုက်တာလည်းအများကြီးရှိပါတယ်အဲ့တို့ကြောင့်အကုန်လုံးပေါ့နော် 100% အဲ့လိုမကောင်းတာတွေတော့မဟုတ်ပါဘူး။အကောင်းတဲ့အရာတွေကောင်းတဲ့အတွေ့အကြုံတွေလည်းအများကြီးရခဲ့ပါတယ်။အဓိကတော့ကိုယ့်ရဲ့ကျန်းမာရေးကိုပိုကူးဆိုင်ဖြစ်တယ်လို့ကိုကအမြဲတမ်းကျန်းမာနေဖို့အတွက်အရေးကြီးတယ်ပေါ့နော်။အဲ့ဒါကိုလည်းပိုပြီးတတိဟုတ်တယ်ပိုပြီးတတိကတ်သွားတယ်။ပြီးတော့တန်ရှင်းလူတွေကပိုပြီးတန်ရှင်းလာတယ်။အစားအသောက်တွေလည်းပိုပြီးတန်ရှင်းလာတယ်။နေရာတကာပိုတန်ရှင်းလာတယ်လေ။ဒါလေးတွေကတော့ကောင်းတဲ့အချက်တွေပေါ့နော်။နောက်ပြီးတော့အများကြီးပေါ့လူတိုင်းပေါ့ဟိုကန္နအတီးတီးရအားလုံးကသူတို့ရဲ့ဒီကဲဟိုတကယ် major တွေမှာပို့ပြီးတော့ပို့လေးလာပြတယ်ပေါ့နော်လေးလာအားတွေပို့အခုဆိုပဲလေကဲလင်းတဲ့နှုတ်စကြည့်အခုဆိုရင်ပို့ပြီးတော့သူဒီ3 4 5လအတွင်းမှာသူ့ရဲ့ဒီတီးရဲ့စွမ်းရပို့ပြီးကောင်းလာတယ်ဒါလေးပေါ့နော်အဲအစိုးရအကောင်းစားကျောင်းနေသားလေးတွေမတက်ပြင်မဲ့ဒါပေမဲ့သူတို့အများကြီးတီးပြတဲ့ခါကျတော့အများကြီး practice ဖြစ်တာဟုတ်ဒီရောကိုစီစဉ်ရှိတယ်ညရစီစဉ်တွေကမင်းနေပါတယ်ပေါ့နော်ဒါပေမဲ့အခုဘယ်ဟာနဲ့ဖြစ်မလဲတော့မသိသေးပါဘူးအခုတော့3 4ခုတော့မင်းနေကြပြီပေါ့နှစ်တက်မှာ2021မှာပေါ့နော်ယောဂဗျာတွေလုံးဝကင်းစင်သွားပြီးတော့အားလုံးလုပ်ငန်းကံကံကြီးအရင်ထက်ဆယ်ဆပြန်ကောင်းပုံလာပါစေပြီးတော့ကျန်းမာပါစေเนาะချမ်းသာပါစေအားလုံးအဲဘယ်လိုပြောရမလဲကိုလှုပ်ချင်ဖြစ်ချင်တဲ့အရာတိုင်းအားလုံးဖြစ်ခွင့်ရပါစေကျေးဇူးတင်ပါတယ်